အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ဆိုးလင်ပါတယ်လီဂရမ်အကောင့်ကိုစနစ်တကျဖွင့်နေဖို့ပြောပြသွားမှာဖြစ်ပါတယ်ဒီဗီဒီယိုအဆုံးထိကြည့်ပေးတာလေဒီတယ်လီဂရမ်အကောင့်ကိုစနစ်တကျဖွင့်တာမှာဖြစ်ပါတယ်ဒါဆိုရင်ဒီဗီဒီယိုကိုစလိုက်ရအောင်ပါနော် ပထမဦးဆုံး Play Store ဝင်ပြီဆိုရင်အပေါ်မှာ search bar ထဲမှာကျွန်တော်တို့ Google လို့ရိုက်ချမယ်ဒီ Google ကို install ထားရမှာဖြစ်ပါတယ်ကျွန်တော် install ထားရမလို့ကျွန်တော် install ထားမလို့တော့ပါဘူးနောက်တစ်ခုကတော့ Google Play Store မှာပဲ Google Play Service ဆိုပြီးလိုက်ချရမှာဖြစ်ပါတယ်တကယ်လို့ဒီ Google Play Store မှာ Play Service မရှိဘူးဆိုရင်ကျွန်တော်တို့ဘက်ထွက်ပြီးတော့ Chrome browser ထဲကိုဝင်ပြီးတော့ကျွန်တော်တို့လိုက်ချရမှာဖြစ်ပါတယ်ဆိုတော့ Chrome browser ထဲကို Google Play Service ဆိုပြီးလိုက်ချလိုက်မယ်ချလိုက်ပြီးဆိုတော့ဒီနေ့လေးမှာဒီမှာရှိနေပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်မယ် နေပြီဆိုရင်ကျွန်တော်တို့ Play Store ကိုဒါရိုက်ရောက်လာလေပါတယ်မနော်အဲ့ဒါရိုက်ရောက်လေဟာကိုကျွန်တော်တို့ install ထားရမှာဖြစ်ပါတယ်အဲ့ကျွန်တော်တို့ Google Play Store ပြင်မှာပဲ Telegram ဆိုပြီးရိုက်ချလိုက်မယ် Telegram ကိုရိုက်ချလိုက်မယ် Telegram install ထားရမှာဖြစ်ပါတယ်ဒီမှာကျွန်တော် install ထားတာဖြစ်ပါတယ် open လုပ်နေလိုက်မယ် open နေပြီဆိုရင်ဒီမှာပထမအကြောင်းမှာ tour country ဆိုပြီးရေးတယ်ပေါ့နော်အဲ့ country မှာကျွန်တော်တို့နိုင်ငံကိုယူရမှာပါဘယ်နိုင်ငံမှာနေလဲအဲ့နိုင်ငံရဲ့နာမည်ကိုကြီးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီပေါ်မှာ search bar ထဲမှာဒီမှာ search bar ရှိတယ်ပေါ့နော်ဒီမှာ search bar ရှိတယ်အဲ့ဆက်ချပါကိုနှိပ်လိုက်မယ်နှိပ်ပြီးဆိုရင်မြန်မာလို့ရိုက်ချလိုက်မယ်ရိုက်ချလိုက်ပြီးဆိုရင်ဒီအပေါ်မှာမြန်မာလို့ဝင်သွားပြီနောက်ခုကတော့ဒီအောက်ဆုံးကကိုခွင့်ကျင်တဲ့ဖုန်းနံပါတ်ကိုရိုက်ထည့်ရမှာဖြစ်ပါတယ်ရိုက်ထည့်ပြီးဆိုရင်ဒါလေးကိုတစ်ချက်နှိပ်မယ်ပေါ့နော်နှိပ်ပြီးဆိုရင်ပြီးတော့ဒီမှာ yes လို့ပြောတဲ့ဟာလေးကိုတစ်ချက်ထည့်နှိပ်မယ်ပြီးတော့ဒီနေရာမှာဒီလိုမျိုးကြောက်ကြရမှာပေါ့နော်ဒီလိုမျိုးမကြောက်ဘူးဆိုရင်ကျွန်တော်တို့ဘာ set log ကျွန်တော်တို့ဘာဆက်လောက်ရမလဲဆိုရင်ကျွန်တော်တို့ကဘာလဲဆိုရင်ဒါကတော့ကျွန်တော်တို့ချက်ပြီးသွားရမယ်ဟာပေါ့နော်ဆိုတော့ဘာလောက်ရမလဲဆိုတော့ဒီကလေးမကြောက်ဘူးဆိုရင်ကျွန်တော်တို့ Google ကိုသွားပြီးတော့ပါမရှင်ပေးမယ်ဂူဂယ်ကိုပါမရှင်ပေးမယ်ဆိုရင်ပထမဦးဆုံးစက်တင်ထဲဝင်မယ်စက်တင်ထဲမှာဟိုအောက်ကိုသွားမယ်ဆိုရင်ကျွန်တော်တို့ဒီမှာ app ဆိုရဟာလေးရှိတယ်အဲ့ app ကိုနှိပ်မယ်နှိပ်ပြီးဆိုရင်ဒီနားလေးမှာဒီမှာပါမရှင်ဆိုရဟာရှိတယ်ပေါ့နော်ဒီမှာပါမရှင်ပါမရှင်နှိပ်လိုက်တယ်ပါမရှင်နှိပ်ပြီးဆိုရင်ဒီမှာထပ်ပါမရှင်ထပ်တွေ့တယ်အဲ့ဒါကိုထပ်နှိပ်မ
Telegram account go send it at a point of video, Jonah Yusai in the video, the Mabasanta Lama, Chichu Peter, Chichu United Marie.